Ravigoma, vitamin A tattooed second meal, ginseng, royal jelly, bounce up on the top. Nichiso, APOCB, I in Pine, no talas in Mama. Listen, Dandra, ready, Venom. Nichiso, APOB, I in Pine, no tabo, Ravigone, Apiso. Ojo in Muro, Peter, Bidonune, Mene, Bidoma, Genea, Yonas, Jogo, Govin, Nani, Guza, Kayabi, Taha, Deda, and Guza Mulu, Biolo Yare, and Eta, Pietello. ในปีนี้ปิดจะมาอุทิศนาการดุริยางค์ญาติมุจจอดรามยมนาสูกะเปียวบาระปีเกเรดิสมาเซยเนกะยินเนยะตะพั่วกะเยวนันนะอูกะเนมะก้องลุในปีนี้กระเด็นตองเซยงจีโกลายอกปะตายากะเนโควิด-19ยอกะโบตุ้ยชิแกปีเดนาวทีด้วยมุชิแกตุเลเซคันโกควอรันทีนทาเจบีส่งจียามากูโลยอกะโบตุ้ยชิมุริทำมันตุ้ยชิแกดาแลเปียบาระดิเมเลทัดตั่วดออะลุตุรุสีเยกะปิยะบอดิลิเปียวยินเนยงเนกูซะกะอะลุงะเซยโจชิบาระโอเคโอเคผิดตาลิโอเค အဲ့အဲ့ဒါကြီးကိုဘုံကျွန်တော်ဆေးဝင်ထားပါတယ်သူတို့နဲ့ဆက်ဆက်တဲ့ပုံစံကြီးအားလုံးကိုကျွန်တော်တို့ဒီဆေးဝင်မှာဟော့စပီတယ်ကွာရန်တင်းလုပ်ထားပါတယ်ကျွန်တော်တို့ကလူဒီရာကဒေတာလေးကူးစက်မှုလို့ပြောလို့ရတဲ့နေထားရှိပါတယ်ဟောသူတို့စတွေ့တဲ့ဟိုကွာရကိစ္စကဒီဝင်ဟိုဖြီးသွားတာလာနေရှိကြတယ်ဒါကြီးတော့ဒီမျိုးလေးမှာဒီကွာပဲဒေတာလေးကူးစက်မှုလို့ပြောလို့ရတဲ့နေထားဖြစ်ပ
positive luna တွေ့ရှိမှုကအများဆုံးဖြစ်နေပါတယ်။နေပြီးတော့ကောင်စီရဲ့ထုတ်ပြန်ချက်အရဒီဇင်ဘာ23ရက်နေ့ည7:00နာရီအချိန်အထိကျမရေးဆေးဆေးလို့ positive တွေ့ရှိတဲ့လူနာက33ဦးထိရှိနေပါတယ်။နေပြီးတော့လည်းကိုနေ့စဉ်ပြင်ပကဝင်လာတဲ့သူတွေကပြင်းပြအားဖြင့်250နဲ့300ကျားရှိနေပြီးခိုးဝင်သူတွေလည်းရှိနေတယ်လို့ဒေါက်တာမျက်ဝနာဆိုကပြောပါတယ်။ကိုဝင်တာလေးလည်းရှိပါလေခင်ဗျ။ကိုဝင်တာလေးလည်းကျွန်တော်ပြန်ပြီးရတာရှိပါတယ်။ပြီးတော့ကျွန်တော်တပတ်တပတ်ကိုဆိုရင်ဒီညာနေ့ချီကိုဝင်နေကျွန်တော်ဒီပတ်စံညီဇာကိုကြည့်အောင်ထုတ်ရတယ်ပြီးတော့ကျွန်တော်လာအပ်တာရှိပါတယ်။ဟိုကျွန်တော်တနင်္ဂနွေကကူးဆုံးမြင်လာတဲ့အခါကျကျွန်တော်လည်းကူးဆုံးမြင်လာတာပေါ့လေ။နောက်တခြားပြန်လာတဲ့ဆံမှာလည်းပို့တွေ့နေတာပြန်များလာတော့ဒါတော့ကျွန်တော်အမှုပြင်ချားမယ်မြင်ချားရှိပါတယ်။နေပြည်တော်ကောင်စီရဲ့ဒီဇင်ဘာ14ရက်နေ့ထုတ်ပြန်ကြတဲ့အရာ73ရက်နေ့ည7နာရီအထိနေပြည်တော်မှာတည်ပြုလူနာ549ဦးဆေးရုံစင်ကွင်ရရှိသူ426ဦးနဲ့တည်ဆုံးသူ6ဦးထိရှိနေပြီဖြစ်ပါတယ်ကျွန်တော်ကတော့အောင်မြတ်သူပါ